မင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ခုတလောအသုံးများဆုံးနဲ့ရေပန်းစားဆုံးမော်ဂေ့ချ်လုံးပရိုဂရမ်နှစ်ခုအကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်တခုအကြောင်းတော့ဖတ်စ်တိုင်းဟောင်းဘိုင်ယာတွေအတွက်အကျိုးရှိမဲ့ဒီဒေါင်းပေးမဲ့အစစ်စတန့်ကိုဂရန့်အနေနဲ့အလကားရနိုင်မဲ့ပရိုဂရမ်ဖြစ်ပြီးတော့နောက်တစ်ခုအကြောင်းတော့အိမ်ဝယ်ထားပြီးသားသူတွေအတွက်အိမ်ထဲမှာအကွေတီတွေအများကြီးရှိတယ
category နှစ်ခုနဲ့ကိုက်ညီရယ်ဆိုလို့ရှင်တော့ဒီနေ့ဗီဒီယိုကိုအဆုံးထိကြည့်ပြီးတော့ဒီ program ၄အကြောင်းကိုလေ့လာနိုင်ပါတယ်မဲဝင်မြတ်သူပါကျမက US ကဆီယာတမျိုးမှာနေထိုင်နေအင်ချမ်းမြင်းနဲ့ mortgage loan ကို license ရပြီးတော့အကျိုးဆောင်အနေနဲ့အလုပ်လုပ်ပေးပါတယ် American နိုင်ငံတနိုင်ငံလုံးမှာအင်ချမ်းမြင်းနဲ့ပတ်သက်လာရင် mortgage loan နဲ့ပတ်သက်လာရင်ကျမကအကူအညီဆောင်ရွက်ပေးလို့ရပါတယ်အခုပထမဆုံးကျမရှင်းပြပေးမယ် program ကိုဘယ်လိုခေါ်လဲဆိုတော့ down payment assistant grant program လို့ခေါ်ပါတယ်ခုဒီ program ကိုရရှိဖို့ဆိုလို့ရှိရင်အိမ်ဝယ်တဲ့သူက first time home buyer ဖြစ်ရမယ်ဒါမှမဟုတ်လို့ရှိရင် volunteer လုပ်ဖူးတဲ့လူဖြစ်ရမယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တခြား firefighter ဆို teachers တို့ဒီလိုမျိုး civil servants အလုပ်ကိုလုပ်ဖူးတဲ့သူမျိုးလုပ်နေတဲ့သူမျိုးဖြစ်ဖို့လိုအပ်ပါတယ်ပြီးတော့ဒီအိမ်ဝယ်သူက FHA လုံးနဲ့ qualify ဖြစ်တဲ့သူလည်းဖြစ်ဖို့လိုအပ်တယ် FHA နဲ့qualify ဖြစ်တယ်ဆိုလို့ရှိရင် FHA ရဲ့အနည်းဆုံး down payment ပမာဏက 3.5% မှာအဲ့ဒါကြောင့်မလို့ဒီ program မှာသတ်မှတ်ထားတဲ့အချက်တွေနဲ့ကိုက်ညီတယ်ဆိုရင်ဒီ 3.5% ကို grant အနေနဲ့ရရှိမှာဖြစ်ပါတယ်ဒီ program ကိုရရှိဖို့ကတော့ income သတ်မှတ်ချက်တော့ရှိပါတယ်အဲ့တော့ဒီငွေကိုချိတဲ့သူကသူတို့နေတဲ့ပတ်ဝန်းကျင်မှာ median household income ရဲ့140ရာခိုင်နှုန်းထက်ပိုပြီးတော့များလို့မရပါဘူးတကယ်လို့ကိုကကိုနေတဲ့ရက်ကွက်မှာမြို့မှာအဲ့ဒီ county အတွင်းမှာကိုယ့်ရဲ့ income က median income ကဒေါ်လာ3သိန်းရှိတယ်ဆိုလို့ရှိရင်အဲ့ဒီ borrower ရဲ့ income ကဒီဒေါ်လာ3သိန်းရဲ့140ရာခိုင်နှုန်းရဲ့အောက်မှာပဲရှိရမှာပါအဲ့ဒါကြောင့်မလို့ household income အနေနဲ့ကဝင်ငွေ3သိန်း4000ထပ်ပို့ပြီးတော့များလို့မရပါဘူးနောက်တစ်ချက်ကကြတော့ဒီ program က sellers concession ကိုလည်းခွင့်ပြုထားတယ် seller concession ဆိုတာကတကယ်လို့များအိမ်ရောင်းတဲ့သူကဒီ closing credit ကိုပေးမယ်ဆိုလို့ရှိရင်600ခန့်နှုန်းအထိပေးလို့ရအောင်လို့ခွင့်ပြုထားတာဖြစ်ပါတယ်အရင်တော့ကျွန်တော်တို့ကြားဘူးတဲ့ဒီ down payment assistance program တွေကများသောအားဖြင့်ပြန်ပြီးတော့ပေးရပါတယ်ဒီကိုယ်ဒီအိမ်မှာလည်းသတ်မှတ်ထားတဲ့အချိန်အတွင်းတစ်နှစ်ဒါမှမဟုတ်လို့ရှိရင်နှစ်နှစ်သူတို့သတ်မှတ်ထားတဲ့အချိန်အတွင်းနေဖို့လိုအပ်တယ်ပြီးတော့လို့ရှိရင်ဒီငွေကို down payment assistant ငွေကိုလည်းအိမ်ကိုပြန်ရောင်းတဲ့အခါမှာအပြည့်အဝပြန်ပေးရမှာဖြစ်ပါတယ်ဒါပေမဲ့ဒီနေ့အခုကျွန်မရှင်းပြနေတဲ့ program ကကြတော့ grant ပေးတာဖြစ်တဲ့အတွက်ဒီငွေကိုလုံးဝပြန်ပေးစရာမလိုပါဘူးပြီးတော့လည်းဒီအိမ်မှာလည်းသူတို့သတ်မှတ်ထားတဲ့အချက်တွေဘလောက်နေရမယ်ဆိုပြီးသတ်မှတ်ချက်မရှိတဲ့အတွက်ဒီပုံမှန် mortgage loan ရဲ့သဘောအရတော့ loan တစ်ခုကိုချီးပြီးသွားရင်6လတိတိပေးပြီးလို့ရှိရင် refinance လုပ်လို့ရတယ်ပြန်ရောင်းလို့ရတယ်အဲ့လိုပဲအခုဒီ program ကိုအသုံးပြုတဲ့သူကလည်းဒီ6လအတွင်းမှာဒီ program ကသတ်မှတ်ချက်ကို down payment ကိုယူမယ်6လတိတိကို payment ပေးပြီးသွားတဲ့အခါကြလို့ရှိရင်ကို refinance လုပ်ချင်တယ်ဆိုရင်လည်းပြန်လုပ်လို့ရတယ်ဒါမှမဟုတ်လို့ကိုကအကြောင်းတစ်ခုနဲ့အိမ်ကိုရောင်းမယ်ဆိုရင်လည်းဘာကန့်သက်ချက်မှမရှိတဲ့အတွက်ဒီ down payment ရရှိထားတဲ့ grant ကိုပြန်ပြီးတော့ပေးစရာမလိုပါဘူးအခုဥပမာပေးရမယ်ဆိုလို့ရှိရင် borrowers တယောက်အနေနဲ့ဒီအကျိုးအမြတ်ကိုဘယ်လောက်ထိရရှိနိုင်လဲဆိုတော့သူကသတ်မှတ်ထားတာ down payment ကို2000နဲ့9000အထိအမြင့်ဆုံးသတ်မှတ်ထားပါတယ်အဲ့တော့ကျမကဒေါ်လာ5သိန်းနဲ့ဥမာပေးမယ်ဆိုလို့ရှိရင်တကယ်လို့များငွေ5သိန်းနဲ့အိမ်ကိုဝယ်မယ်ဆိုရင်သူ့ရဲ့ 3.5% က18500 ပါဒီ18500ကသူတို့သတ်မှတ်ထားတဲ့ဒီ28000ထပ်ပို့ပြီးတော့အောက်မှာပဲရှိတဲ့အတွက်ဒီ 3.5% down payment assistant ကိုငွေချေးသူအနေနဲ့က grant အနေနဲ့ရရှိမှာဖြစ်ပါတယ်နောက်ပြီးတော့ closing လုပ်မယ်ဆိုလို့ရှိရင်လည်း closingamount ကဒေါ်လာ5သိန်းနဲ့အိမ်ဆိုရင်အကျန်းအဖြစ်က10000လောက်ရှိတတ်ပါတယ်။အဲ့ဒီ10000ကိုကိုက seller ရဲ့ credit အနေနဲ့တောင်းမယ်ဆိုရင်အိမ်ဝယ်တဲ့သူအနေနဲ့ကတပြားမှာကိုယ့်အိမ်ထဲကနေစိုက်ထုတ်စရာမလိုပါဘူး။ဒီ program ကိုသုံးဖို့ကလိုအပ်ချက်ကတစ်ခုပဲရှိတယ်။အဲ့ဒါကဘာလဲဆိုတော့ဒီ
online နေမှာ home buyer education class ကိုတော့တက်ဖို့လိုအပ်ပါတယ်ဒီ program ရဲ့အားနည်းချက်တစ်ခုကကြတော့ဒီ down payment ကိုအလကားရတဲ့အတွက်ကိုကိုက interest rate ကိုတော့နည်းနည်းပို့ပြီးတော့ပေးရပါမယ် down payment assistant program ဒီတိုင်းကတော့ interest rate ကပို့ပြီးတော့များတယ်အခုဒီ program ကဆိုလို့ရှိရင် interest rate က 7.75 ပေးရမှာပါတကယ်လို့ကိုကဒီ down payment 3.5% ကိုယူမယ်ဆိုလို့ရှိရင် grant အနေနဲ့ယူမယ်ဆိုရင် interest rate က flat rate 7.75 နဲ့လာစင်ပေးရမှာဖြစ်ပြီးတော့တကယ်လို့ကိုကdown payment grant ကို 2% ပဲယူမယ်ဆိုရင်တော့ဒီလစဉ် payment အနေနဲ့အတိုးနှုန်းကကြတော့ 7.25 အနေနဲ့ပေးရမှာပါဒါဆိုလို့ရှိရင်အခုလက်ရှိအပြင်မှာ regular FHA loan ရဲ့အတိုးနှုန်းက 6.5 ပဲရှိတယ်ထားပါတော့အခုကျွန်မပြောတဲ့ဒီ program ကကြတော့ 7.75 ရှိတယ်ဒါဆိုလို့ရှိရင်ဒီ 7.75 နဲ့ 6.5% နဲ့တစ်လကို payment ဟာခက်မန်းကြီး5သိန်းနဲ့အိမ်မှာဆိုရင်300လောက်กว่าပါတယ်အဲ့တော့ဒေါ်လာ300တလကွာတယ်ဆိုလို့ရှိရင်တစ်နှစ်ဒီ payment ကိုတလ300ပေးမယ်ဆိုရင်3600ပဲပေးရမှာဖြစ်ပြီးတော့တစ်ဖက်ကလည်းကိုရရှိမဲ့ grant ကကြတော့ဒီ15500လောက်ကိုရရှိမှာဖြစ်ပါတယ်တကယ်လို့များကိုကအခုလာမဲ့ဒီ2024နောက်ပိုင်းနဲ့2025မှာဘယ်လိုဖြစ်ဖြစ်အတိုးနှုန်းတွေကကျဖို့ chance ကအများကြီးရှိတဲ့အတွက်ခုချိန်မှာအင်ဝယ်တဲ့ဘသူမဆိုဒီအချိန်ကြာလို့ရှိရင်ပြန်ပြီးတော့ refinance လုပ်မှာတေးကြပါတယ်အဲ့ဒါကြောင့်မလို့တကယ်လို့များကိုကအခုချိန်မှာဒီ FHA loan နဲ့ဒီ down payment grant ကိုယူထားမယ်ဆိုလို့ရှိရင်လာမယ့်တစ်နှစ်ခွဲအတွင်းမှာ refinance တွေအားလုံးလုပ်တဲ့အခါမှာကိုလည်းပဲပြန်လုပ်လို့ရတယ်အဲ့ခါကြာလို့ရှိရင်ကိုတစ်လကို300ကျော်ပို့ပေးထားတာတစ်နှစ်ခွဲနေတော့မှကိုပေးတဲ့ amount က6,000ပဲရှိမယ်တစ်ဖက်မှာကြာတော့လေကိုရတဲ့ grant ကဒီ15,000လောက်ထိရထားမှာဖြစ်တဲ့အတွက်ကျမအနေနဲ့ရောဒီ program ကဒီ first time home buyer တွေအတွက်ကိုအရင်သင့်တော်တယ်လို့ထင်ပါတယ်။နောက်ပြီးတော့ကို့မှာ down payment လည်းအခုချိန်မှာမရှိဘူးကျက်တဲဖြစ်နေတယ်ဆိုလို့ရှိရင်ဒီ program ကတကယ်ကိုကောင်းတဲ့ program တစ်ခုဖြစ်ပါတယ်။ဒီ program ကို US က state တော်တော်များများမှာရရှိတယ်။အများစုမှာရရှိနိုင်ပါတယ်။ဒီ program မရှိတဲ့ state ဆိုလို့အခုကျမတို့နေတဲ့ Washington တခုလည်းရှိပါတယ်။အဲ့ဒါကြောင့်မလို့ Washington က home buyer state အတွက်ကိုရမ်းမစင်ကောင်းပါဘူး။ကျမတို့ Washington state ကဒီလိုမျိုးဒီ housing payment နေ housing assistant program နေမှာအရင်ကြီးဒီ state ကသိပ်ပြီးတော့ခွင့်ပြုချက်တွေအရင်နေသေးတယ်။California လိုမျိုးဒီ down payment assistant program တွေကိုသိအားမပေးတဲ့ state ဖြစ်တဲ့အတွက်ဒီအခုဒီကျမပြောတဲ့ program ကတနင်္ဂနွေလုံးမှာရရဲဆိုပေမဲ့ Washington မှာတော့မရရှိနိုင်ပါဘူး။အခုတားတော့ဒီ down payment assistant အတွက်ကိုအားလုံးအတွက်သိအောင်လို့မျှဝေပေးခြင်းဖြစ်ပါတယ်။တကယ်လို့များကိုနေတဲ့ state က Washington လွဲလို့ရှိရင်ဒီ program ကိုစိတ်ဝင်စားရဲဆိုရင်ကျမကိုဆက်သွယ်လို့ရပါတယ်။အခုဆက်လက်ပြီးတော့နောက်ထပ် program တစ်ခုအကြောင်းကိုရှင်းပြပေးခြင်း ਨੇ အဲ့ဒါတွေကတော့ home owners တွေအတွက်ကိုကိုယ့်ရဲ့ equity တွေကိုအတုံးနှုံးတတ်တာနဲ့ပြင်ပြီးတော့ထုတ်လို့ရမယ့်နည်းလမ်းပါကိုကလွန်ခဲ့တဲ့2နှစ်3နှစ်လောက်ကအတုံးနှုံးနေအနေအဆုံဖြစ်တဲ့အချိန်မှာအိမ်ဝယ်ထားတယ်။ကိုရဲ့အိမ်မှာလည်း equity တွေတော်သိရှိတယ်။အဲ့တော့ကိုပထမရရှိထားတဲ့အတုံးနှုံးကိုလည်းမစွန့်လွတ်ခြင်းဘူး။ဒါပေမဲ့ equity ကိုလည်းကိုရဲ့တခြား investment တွေအတွက်ကိုထုတ်သုံးခြင်းနဲ့ဆိုလို့ရှိရင်တော့ဒီ program ကိုအရင်သင့်တော်ပါတယ်။အခုဒီ program မှာသတ်မှတ်ထားတဲ့အချက်ကကြတော့တကယ်လို့များကိုရဲ့မူလအတုံးနှုံးက2.75 ကနေမှ 5% အထိရှိတယ်ဆိုလို့ရှိရင်အဲ့ဒီပထမရရှိထားတဲ့အတိုးနှုန်းကိုထိခိုက်စရာမလိုပဲနဲ့နောက်ထပ်ဒီ second loan အနေနဲ့ကိုယ့်ရဲ့ equity တွေကနေမှပြန်ပြီးထုတ်ခွင့်ပေးထားပါတယ်အဲ့ဒီထုတ်တဲ့ဒီ second loan ရဲ့အတိုးနှုန်းကကြတော့ 9.75% နဲ့ fixed rate ပေးထားပြီးတော့နောက်ထပ်ဒီ20 30 terms အနေနဲ့ထုတ်လို့ရပါတယ်အဲ့ဒါကြောင့်မလို့တကယ်လို့သာကိုယ့်ရဲ့ဒီမူလပထမရရှိထားတဲ့ loan က 3.5% ပြီးတော့နောက်ထပ်ကိုယ့်ရဲ့ equity တွေကနေမှဒေါ်လာ3သိန်းခွဲကိုကိုကဒီ 9.75% နဲ့ထုတ်မယ်ဆိုလို့ရှိရင်ဒီလူတစ်ယောက်ကသူ့ရဲ့စုစုပေါင်း blended rate အနေနဲ့ကို 4.798% နဲ့ပေးရမှာဆက်လက်ပြီးတော့ပေးရမှာဖြစ်ပါတယ်အဲ့တော့အခုလက်ရှိဖြစ်ပေါ်နေတဲ့ဒီ 6.5% 7% အတိုးနှုန်းထက်ဆိုင်ရင်တော့ဒီ rate ကအများကြီးပိုပြီးတော့နည်းတယ်လို့ပြောလို့ရပါတယ်ပြီးတော့သူက fixed rate ဖြစ်ပြီးတော့ long term ပေးရတာဖြစ်တဲ့အတွက်နောက်ကိုဒီ equity ကိုရေရှည်သုံးဖို့လိုအပ်တဲ့သူတွေအတွက်ကိုအရန်ကိုသင့်တော့ပါတယ်
ပြီးတော့ဒီ program က appraisal ကိုလည်း waiver အနေနဲ့ရရှိနိုင်တယ်နောက်ပြီးတော့လို့ရှိရင်နှစ်ပတ်အတွင်းမှာ 14 days အတွင်းမှာပြန်နိုင်ပါတယ်အဲ့ဒါကြောင့်မလို့တကယ်လို့များကိုယ့်ရဲ့ equity ကိုတတ်တတ်တာနဲ့ဒီအတုံးနှုံးတတ်တာနဲ့ပြန်ပြီးတော့ထုတ်ချင်တယ်ဆိုရင်ဒီ program ကိုအသုံးပြုလို့ရပါတယ်အခုဒီ program ကိုအသုံးပြုမယ်ဆိုရင်ကိုယ့်ရဲ့ credit score ရဲ့ income တွေကိုပြန်ပြီးတော့စစ်ဆေးမှာဖြစ်တဲ့အတွက်ကိုကအလုပ်ပြောင်းရွှေ့လုပ်ထားတယ်ဒါမှမဟုတ်ရင်ကိုယ့်မှာ income မရှိတော့ဘူးဆိုရင်လည်းဒီ program နဲ့အသုံးဝင်မှာမဟုတ်ပါဘူးလုံးရဲ့ terms အနေနဲ့ကကြတော့ long term ရရှိနိုင်တာဖြစ်ပြီးတော့အနည်းဆုံး10နှစ်15နှစ်နှစ်20နှစ်30အစရှိသဖြင့်ဒီ terms တွေနဲ့ပဲရရှိနိုင်ပါတယ်ဒီ program ကိုအသုံးပြုမယ်ဆိုလို့ရှိရင်ကို့မှာ equity များများရှိဖို့လိုအပ်ပါတယ်တကယ်လို့ကိုကအိမ်ကို 5% 10% လောက်နဲ့ချထားပြီးဝယ်ထားတာဆိုရင်တော့ဒီလို program ကနေထုတ်လို့ရမှာမဟုတ်ပါဘူးကို့ရဲ့ဒီ equity မှာအိမ်ရဲ့ equity ထဲမှာအနည်းဆုံးကို့မှာ 25% လောက်ရှိမှသာဒီ program ကိုထုတ်လို့ရမှာဖြစ်ပါတယ်အဲ့ program ကိုရရှိနိုင်တဲ့ state တွေကတော့ state တွေအများကြီးမှရရှိနိုင်တယ်အဲ့ဒါကြောင့်မလို့ကိုနေတဲ့ state မှာဒီ program ရှိမရှိကိုသိကျင်နေဆိုရင်ကျမကိုဆက်သွယ်လို့ရပါတယ်။အကယ်အခုတားတော့ first time home buyer တွေအတွက်ကောပြီးတော့အခုဒီလက်ရှိ home owners တွေအတွက်ကောအကျိုးရှိပြီးတော့တကယ်ကိုအသုံးများတဲ့ဒီ loans program နှစ်ခုပါဆက်လက်ပြီးတော့လည်းခုလိုမျိုး program loan program တွေကိုအားလုံးနဲ့သိတော့ရင်ကျမမျှဝေပေးတော့မှာဖြစ်တဲ့အတွက်ဒီ video ကို like လုပ်ထားပြီးတော့ဒီလို similar video တွေကိုဆက်လက်ပြီးတော့စောင့်ကြည့်နိုင်ပါတယ်။